ဆုံးစကားတစ်ခုကိုမေပြောချင်တဲ့ဟာကြတော့အဲ့ဒီစကားကဘုသူစီယန်နီလာလဲဆိုတာကြတော့ Peter Frank စီယန်နီလာ Peter Frank ကဘသူလဲလို့ပြောမယ်ဆိုလို့ရှင်တော့သူကတကယ်လို့ပေါ့နော်စိတ်ပညာကိုပါပေါ့ psychology ကိုလိမ့်လာတဲ့လူဆိုလို့ရှင်တော့ Peter Frank အကြောင်းကိုသိလိမ့်မယ်သူကတကယ်ကိုနာမည်ကြီးတဲ့စိတ်ပညာရှင်ကြီးတစ်ယောက်ပေါ့နော်တကယ်ကိုနာမည်ကြီးတဲ့စိတ်ပညာရှင်ကြီးတစ်ယောက်ဖြစ်တဲ့သူကဘာဖြစ်လို့အဲ့လောက်ထိနာမည်ကြီးသွားလဲဆိုတာကို Peter Frank အကြောင်းကိုနည်းနည်းလေးပြန်ပြောပြမယ်ဆိုလို့ရှင်တော့အရင်တော့ကြားပူးပါပေါ့တက်ပူးတဲ့လူတွေဆိုတော့သိမှာပါအဲ့တော့ဒီနေ့မှ join တဲ့လူတွေအနေနဲ့က Peter Frank ကိုသိအောင်လို့မေးသူ့အကြောင်းလေးပြောပြမယ်သူကဂျူးလူမျိုးတစ်ယောက်ဖြစ်တယ်ဒုတိယကမ္ဘာစစ်တုန်းကနာစီတပ်ဖွဲ့တွေကဂျူးလူမျိုးကိုလူတုံးပါပေါ့နော်ပါပေါ့ပြောမယ်ဆိုလို့ရှိရင်တော့လူမျိုးတုံးတပ်ဖြတ်တဲ့အရေးကိစ္စဖြစ်သွားတယ်ဆိုတာသမိုင်းကိုသိတဲ့လူတွေအနေနဲ့သိထားကြမှာပါအဲ့ဒီလူမျိုးအခြေအနေမှာ Vita Friend တို့ရဲ့မိသားစုကလည်းအဖမ်းခံရတယ်နာစီတပ်ဖွဲ့တွေရဲ့ဒီလိုအဖမ်းခံရတဲ့အချိန်မှာဘယ်သူတွေပါလဲဆိုလို့ရှိရင်တော့ Vita Friend ကအဲ့ဒီအချိန်တော့38နှစ်ရှိနေပြီသူ့မှာအမျိုးသမီးရှိရဲ့သူ့အမျိုးသမီးကကိုယ်ဝန်ရှိနေပြီပြီးရွှေ့တော့သူ့အဖေရောအမေရောသူ့အကိုအကြီးဆုံးကအဖမ်းခံရအဖမ်းခံလိုက်ပြီးတဲ့နောက်ပိုင်းမှာကျတော့နာစီတပ်ဖွဲ့တွေကအဲ့ဒီလူကြီးတွေဆိုလို့ရှင်တော့သူတို့စားနပ်ရိက္ခာတွေကျွေးနေရမှာထမင်းတွေကျွေးနေရမှာအဲ့တော့အလကားပေါ့နော်ဟာဖြစ်တယ်ဆိုပြီးတော့လူကြီးတွေကိုဖမ်းလိုက်ပြီးတော့တိတ်မကြခင်မှာပဲသူတို့ကမိဟာလုံးဝလေလုံးနေတဲ့တိုက်အောက်ကိုတွင်းလိုက်တာအဲ့ထက်ကိုလူတွေအကုန်လုံးပြက်ကျက်ညက်ပြီးတော့တွင်းလိုက်ပြီးရဲ့အချိန်မှာကျတော့အစိတ်မွေ့လုပြီးတော့တက်လိုက်တာလူအစုလိုက်ပြုံလိုက်တပြက်မှုလို့ခေါ်တယ်ပေါ့နော်အဲအဲ့ဒီအချိန်မှာအဲ့ဒီနေရာမှာ Vita Friend ရဲ့အဖေနဲ့အမေကပါသွားတယ်သူတို့ရှင်းတယ်သူ့အမျိုးသမီးကိုလည်းတခြားနေရာမှာခွဲထားတာအမျိုးသမီးနဲ့အမျိုးသားနဲ့သူ့အမျိုးသမီးကလည်းကိုယ်ဝန်တည်းကလည်းဖြစ်နေတယ်နှိပ်စက်ခံရတာတွေရောကောင်းကောင်းမစားရမတောက်ရတာတွေရောအဲ့လိုမျိုးနဲ့ပဲလုံးမပါပြီးတော့ဆုံးသွားတယ်သူ့အကိုကြီးကလည်းနှိပ်စက်ခံရတဲ့အထဲမှာဆုံးပါသွားတာအဲ့တော့ Vita Friend နေရာမှာကိုကဒီတိုင်းပဲနားထောင်နေုံနဲ့မလုပ်ပြီးဟာပေါ့နားထောင်နေတာမဟုတ်ပဲね Vita Friend နေရာမှာဒါငါဆိုရင်ရောဆိုတဲ့ဟောင်းဝင်ပြောတွေးကြည့်လိုက်ကိုကဘလို့ဖြစ်နေမှာလဲဆုံးရှုံးမှုပြီးအများကြီးနဲ့ဂျုံရတယ်ကိုအချစ်ဆုံးလူတွေကကိုအနာမှာမရှိတော့တယောက်ပြီးတယောက်ဟောပေါ့နော်တည်ဆုံးသွားတယ်ပြီးသူကိုယ်တိုင်ကရောကောင်းကောင်းမွန်မွန်နေရလားဆိုတော့မဟုတ်ဘူးနေတိုင်းနေဆက်ခံနေရတယ်နေတိုင်းပေါ့နော်ဖိနှိပ်ခံနေရတယ်ရဲ့စိတ်သက်ကိုလုံးဝချိုးနှိမ်ကျစ်နေတာသူ့ဘက်ကနာစီတက်ဖွဲ့တွေကအဲ့လိုမျိုးသူ့ရဲ့မန်တွေကိုဒီဂျူးလူမျိုးတွေအမုန်းွားတာပေါ့နော်နာစီတက်ဖွဲ့တွေကအဲ့တော့အဲ့လိုမျိုးနဲ့ဒီနနစ်ကြော်ကြော်လောက်သူတော်တော်လေးကိုခံနိုင်ရတာနနစ်ကြော်ကြော်တော့တော်တော်လေးခံနိုင်ရပြီးတော့အားလုံးပြီးသွားတဲ့အချိန်မှာကြတော့သူကကံကောင်းထောက်မဆွာနဲ့ခြံရစ်ခဲ့ပေါ့နော်အသက်ရှင်ပြီးတော့ခြံရစ်ခဲ့တယ်သူတို့မိသားစုမှာဆိုလို့ရှိရင်တော့အသက်ရှင်ပြီးခြံတာသူ့ညီမလေးနဲ့သူပဲသူ့ညီမလေးကတော့အဲ့ဒီလိုမျိုးစာဖြစ်တဲ့အချိန်မှာထွက်ပြေးလွတ်မြောက်သွားပါတော့တခြားနိုင်ငံကိုသူကတော့ကံမကောင်းဆောင်တဲ့အဖမ်းခံရရတယ်အဲ့တော့အဲ့ဒီနနစ်ကြော်ပြီးရဲ့နောက်ပိုင်းမှာဆိုကိုရာ Vita Friend နေရာမှာဆိုကိုရဲ့စိတ်ခံစားချက်ကဘလို့ဖြစ်နေမှာလဲနနစ်ကြော်ပြီးရဲ့နောက်ပိုင်းမှာဆိုလို့ရှင်တော့ဂျူးလူမျိုးတွေကတန်းနဲ့ချီပြီးတော့အသက်ခံရတယ်တန်းနဲ့ချီပြီးတော့ရှိရလူဦးရေကနောက်ဆုံးကလက်သစုပ်စာဒိန်းကနန်းလောက်ပဲကျက်တော့အဲ့ဒီဒိန်းကနန်းကျန်တဲ့အထဲမှာစိတ်ကြောက်ယောဂဖြစ်တဲ့လူတွေကလည်းအများကြီးပဲပြန်ပြီးတော့မထူထောင်နိုင်တော့ဘောเนาะဒီအဲ့ဒီမှာနှိပ်စက်ခံရတဲ့ဟာတွေရောဆုံးရှုံးမှုတွေเนี่ยရောဂျုံလိုက်ရပြီးရဲ့နောက်ပိုင်းမှာအဲ့ဒီနေရာမှာ Vita Friend လိုမျိုးနဲ့ထူးထူးချွန်ချွန်ဖြစ်သွားတဲ့လူတွေလည်းရှိရဲ့နနစ်ကျော်ပြီးရဲ့နောက်ပိုင်းမှာ Vita Friend ကဒီစကားလေးတစ်ခုကိုပြောလိုက်တယ်Vita Friend ပြောလိုက်တဲ့စကားကသမိုင်းဝင်တဲ့စကားတစ်ခုဖြစ်သွားတယ်အဲ့ဒီစကားကဒီနေ့အချိန်ထိပေါ့နော်လူတွေကိုစိတ်ခွန်အားပေးတဲ့အချိန်မှာအသုံးချတဲ့စကားတစ်ခုဖြစ်လာတယ်အဲ့ဒီစကားကဘာလဲဆိုလို့ရှင်တော့ everything can be taken from a man but one thing the last of the human freedoms to choose one's attitude in any given set of circumstances to choose one's own way when we are no longer able to change a situation we are challenged to change ourselves that ညီမလို့ပြန်ပြောမယ်ဆိုလို့ရှင်တော့လူတယောက်စီကနေအရာအားလုံးကိုလူယူသွားနိုင်တယ်ပေါ့နော်ဒါပေမဲ့တဲ့အဲ့ဒီအရာတစ်ခုကိုတော့လူယူသွားလို့မရဘူးတဲ့အဲ့ဒီဟာကအဲ့ဒီလူရဲ့နောက်ဆုံးတော့လွတ်လပ်ခွင့်ပဲအဲ့ဒါကဘာလဲဆိုလို့ရှင်တော့စစ်တာတဲ့အဖြစ်အပျက်ပေါ်မှာဘလို့ပြန်ပြီးတော့တုံ့ပြန်ပါလဲဆိုတဲ့အဲ့ဒီလူရဲ့စိတ်နေတဘောထားကိုပဲတဲ့
ပြီးရင်သူဆက်ပြောထားတဲ့စကားကလည်းတော်တော်လေးမှတ်သားဖွယ်ကောင်းတယ်အဲ့ဒါပါလဲဆိုလို့ရှင်တော့ when we are no longer to change a situation အခြေအနေတစ်ခုကိုကျွန်ုပ်တို့ကပြောင်းလဲလို့မရတော့တဲ့အခြေအနေကိုရောက်လာပြီဆိုလို့ရှင်တော့ we are challenged to change ourselves ကိုကိုကိုပြောင်းလဲဖို့အတွက်စိန်ခေါ်ရပါတော့ဒီစကားက Peter Frank ပြောပိုင်ခွင့်အပြည့်အဝရှိဘာဖြစ်လို့အဲ့လိုပြောလဲဆိုလို့ရှင်တော့တကယ်လို့ကွာဟာငါအရာအားလုံးဆုံးရှုံးသွားတယ်ဆိုပြီးမယ်ငါရဲ့နောက်ဆုံးတော့လွတ်လပ်ခွင့်ကိုငါမဆုံးရှုံးဘူးလို့တကယ်လို့မိရီတို့ကပြောမယ်ဆိုရင်မိရီတို့ကပြောပိုင်ခွင့်မရှိဘူးဘာလို့အဲ့လိုပြောရလဲဆိုမိရီတို့ကအဲ့လိုဖြစ်မဆုံးရှုံးဘူးလို့အဲ့တော့အရာအားလုံး Peter Frank ကသူပြောလိုက်တယ်အရာအားလုံးဆုံးရှုံးသွားတယ်ဆိုတော့မှနောက်ဆုံးတော့အရာအရာကငါရဲ့နောက်ဆုံးတော့လွတ်လပ်ခွင့်ပဲအဲ့ဒါကဘာလဲဆိုလို့ရှင်တော့ဖြစ်လာတဲ့အကြောင်းအရာပုံမှာငါဘလို့ပြန်ပြောတုံ့ပြန်มาလဲဆိုတော့ငါရဲ့ attitude ငါရဲ့စိတ်နေတဘောအဲ့ဒီအရာကတော့ဘူးမှငါစီကနေယူသွားလို့မရဘူးနာစီတက်ဖွဲ့တူရသူ့ဘလောက်ပဲနှိပ်စက်နေပါစေသူ့ရဲ့စိတ်တက်ကိုချုံချုံချအောင်ဘလောက်ပဲချိုးနှိမ်နေပါစေသူစိတ်တက်ကြသွားလားမကြဘူးသူစိတ်တက်တာကြသွားပြီဆိုရှင်တော့သူဘာမှမကြတော့လုံးဝအလုံးစုံကြရှုံးသွားအဲ့ဒါကိုကိုဖက်ကလိုချင်နေတာဒါပေမဲ့သူ့ရဲ့စိတ်ဓာတ်ကိုခိုင်မအောင်သူပြန်ပြီးတော့သူ့ရဲ့စိတ်နေတဘောထားကိုအငြင်းပြန်ပြောအငြင်းတဲ့လစ်ချင်နေရခံနိုင်ရရှိအောင်ကြုံလာရတဲ့ဟာဒီလိုမျိုးကြမ်းကြမ်းခိုင်နိုင်တဲ့စိတ်ထားကပဲသူ့ကိုဒီလိုမျိုးအင်မတန်ကိုခက်ခဲတဲ့နှိပ်စက်မှုတွေကနေသူတောင့်ခံနိုင်ခဲ့တာအဲ့ဒါနေတောင့်ခံနိုင်ပြီးတော့လုံးဝပေါ့နော်ဒါနေပြီးသွားတဲ့အချိန်မှာကျသူကလုံးဝစိတ်တက်ခိုင်မာတဲ့လူတစ်ယောက်ဖြစ်တယ်စိတ်တည်ကြည်တဲ့လူတစ်ယောက်ဖြစ်တယ်တခြားလူကိုပါသူကပြန်ပြီးတော့ကူညီနိုင်တဲ့လူတစ်ယောက်ဖြစ်လာအဲ့တော့ကိုယ့်ရဲ့စိတ်ကိုလည်းကိုပြန်ပြီးတော့ဆန်းစစ်ကြည့်ပါကိုကတစ်ဖက်လူရဲ့ပြောလိုက်တဲ့စကားတစ်ခုအနေနဲ့ကိုယ့်ရဲ့စိတ်ကလုံးဝကိုပြိုလဲနေပြီလားဖြစ်လာတဲ့အကြောင်းအရာပုံမှာနည်းနည်းလေးဆိုရင်ကိုယ့်ရဲ့စိတ်ခံစားချက်ကလုံးဝမငြိမ်မတက်နဲ့လိုင်းလုံးထန်နေပြီကိုယ့်ရဲ့စိတ်ကိုနိုင်လုံးတွေဘလောက်ပဲပုတ်ခတ်နေပါစေတကယ့်ကိုတည်ကြည်တဲ့ကြောက်ဆောင်လေးတဆောင်လို့ကိုလုံးဆောင်နိုင်တာဒီလိုမျိုးအငြင်းနဲ့လစ်ကျင့်ပြီးတယ်လစ်ကျင့်ပြီးတယ်ဆိုလို့ရှိရင်တော့ဖြစ်လာတဲ့အကြောင်းအရာပေါ်မှာကိုကစိတ်တည်ကြည်နဲ့ရင်ဆိုင်နိုင်တယ်စိတ်မကျတော့ဘူးကိုစိတ်ကိုထိန်းထားနိုင်တယ်အဲ့တော့ကိုကစိတ်တက်မကျဘူးစိတ်ကိုထိန်းထားနိုင်တယ်ဆိုလို့ရှိရင်တော့ပြင်ပကအခြေအနေတွေကယာယီပဲကိုယ့်ရဲ့စိတ်ကလုံးဝကျသွားပြီဆိုရှင်တော့အဲ့မှာဘာမှလုပ်လို့မရအောင်အပြင်ကအခြေအနေကဘလောက်ပဲကောင်းနေပါစေစိတ်ကျနေရဆိုရှင်တော့ကိုဘာမှလုပ်လို့မရအောင်တကယ်လို့အပြင်ကအခြေအနေကဘလို့ပဲဖြစ်နေပါစေကိုကစိတ်တက်မကျတော့ကိုယ့်ရဲ့စိတ်ကိုထိန်းထားတယ်ဆိုရှင်တော့အဲ့မှာကိုကပြန်ပြီးတော့လလန်ထူနိုင်တယ်ပြန်ပြီးတော့ပြန်ရပ်တည်လာနိုင်တယ် when we are no longer able to change a second sense ဖြစ်ပျက်နေတဲ့အကြောင်းအရာကိုကိုကကြောင်းလဲဖို့မရတော့တဲ့အခြေအနေမျိုးကိုရောက်လာပြီဆိုရင်ကိုယ်စိတ်ကိုပြောင်းလဲဖို့ကိုလုံဆောင်ရပါတော့မယ်တဲ့ဒါကပီတာဖရန့်ပြောထားတဲ့စကားလေးတစ်ခုပေါ့နော်အဲ့တော့ဘီရီပထမဆုံးညွှန်ပြခြင်းတဲ့စကားကဘာလဲဆိုလို့ရှင်တော့ freedom is inside you ကိုရဲ့လွတ်လပ်ခွင့်ကကိုရဲ့အထဲမှာရှိနေ freedom is inside you ကိုရဲ့လွတ်လပ်ခွင့်ကကိုအထဲမှာရှိရဲ့အဲ့ဒါကိုကိုရဲ့နှလုံးသားပေါ်ကိုလက်တင်ပြီးတော့ freedom is inside me ဒါတော့ဒီနေ့ပထမဆုံးစိတ်ခွန်အားပေးခြင်းတဲ့စကားတစ်ခုပေါ့နော် freedom is inside you တင်ရဲ့လွတ်လပ်ခွင့်ကတင်အထဲမှာရှိနေရပေါ့နော်အဲ့တော့ဒုတိယစကားတစ်ခုကိုတွားရအောင်ဒီနေ့အမေရိကစကားခုနှစ်ခုမြောက်ဝီမယ်ဆိုတော့နည်းနည်းလေးတွတ်တွတ်လေးတွားလိုက်ပါမယ်